ဘာမီးစေရလို့ပါကြာတိုင်းလေးပြောတော့ဗျာနော်သိပ်မတော်ဘူး
Hawaii, a taser, aloe, maja, mekati, joy. Hawaii was a leader, taser, and so was he. Not a champion, but he will be good person who will look on to him. The leader, Kayaka, was taser, and discipline meant not to do any evil. Allah, Baba, Maruda. The leader, Baba, was taser, and not to speak any evil. Not at all. ဒါလည်းတော့ဘာမှမလုပ်တာမပြောတော့ဘူးဆိုလို့ရှိရင်အဲဒီကမှလည်းစိတ်ကရှိတယ်ဝစီကမှလည်းစိတ်ကရှိတယ်ဆိုရင်အဲဒီလိုပေါ့ကုတ်ပါစေလူကောင်းလို့ခေါ်ဒါပေမဲ့တဲ့ဒီစိတ်ထဲကနေပြီးတော့ကချင်နာတွေကိုချင်နာတွေလူချင်နာတွေဒီလိုဖြစ်နေရင်အဲဒီစိတ်ကိုပါနဲ့ထိမလဲစိတ်ထိမ့်တရား ဒါတိလည်းစိတ်ကိုဆက်လိုက်ထိန်းနိုင်တဲ့အခါကျလို့ရှိရင်နောက်ကျလာတဲ့အရေးချင်းကမလဲဆိုရင်သမာဓိပြောသမာဓိပါဗျာသမာဓိစရာပါမယ်လဲဆိုရင် stability of the mind စိတ်ရဲ့တည်ငြိမ်မှုကလေးပဲဒါလည်းကမြောက်တယ် ရိစ္ဆာကလေးကကြောက်နေသွားကြည့်တဲ့ပုံမှာလက်ထဲမှာလည်းစားစရာတစ်စုံတစ်လုံးရှိပြီလားအစတဲ့လည်းအပြည့်ငုံထားတယ်လေကြောက်တဲ့လည်းအပြည့်ဇာတ်တဲ့လည်းထဲထားတယ်အဲ့တော့စားစရာပြည့်စုံနေရင်အဲ့ဒီမြောက်ဟာအပင်ပေါ်မှာရင်ရင်လေးနေဖို့ကောင်းတယ်ရင်ပြီးတော့အေးစေးနေတဲ့မြောက်ဘယ်နှကောင်သွေးဘူးလားအဲ့ဒါတော့မဟုတ်ဘူးရှင်နော် အဲ့ဒါစိတ်ပါလဲသူလဲဆိုအလုံးမှမြောင်းနေတယ်။နှာခေါင်းရောမရှိတဲ့နွားတော့ဘယ်တော့ဘုံလုံးတော်သားတွေကြီးပဲ။နှာခေါင်းရောမပါတဲ့နွားဟိုချန်တိချသုံးဝင်စား။မြဲလည်းပဲကြီးတဲ့ဟောနော်။ကြံဖို့လည်းရှိရှိနဲ့ရိုက်တော့လမ်းကြောင်းပေါ်မှာတအားကိုပြေးနေတဲ့အကောင် အဲ့ဒါစိတ်ပါလေသူလဲဆိုနှာခေါင်းကြိုးရှိတယ်နွားလိုပဲတွေးရချံအကုန်စားတာပဲစားတယ်ဆိုတော့ဘာထင်ကဆောင်းနေမင်းမသားစားအဲဒါပြီးပါလေမင်းတွေးရအကုန်စားပဲကောင်းပြီမစားရနဲ့နှာခေါင်းကြိုးလေးတော့ထိုးထားကြအောင်နော် အဲ့တော့ကောင်းကျိုးပါပါပဲနဲ့ထားတဲ့နွားကတွေ့ရချာအကုန်စားတော့ဟိုချမ်းရှင်ကဓာတ်တဲ့ခုတ်ဒုံးနေရိုက်ဒီလိုဖြစ်တယ်ကွာနော်ဒီစစ်ပလင်းဆိုတာသိရဲ့ကြည့်အဲ့တော့ကြောင်းလို့စားစရာလုံလောက်နေပါရဲ့သားနဲ့အဲ့ဒီကောင်ငင်းငင်းမနေဘူးခုံးပြန်နေလို့ရှိရင်အဲ့ဒီကောင်လည်းပဲမဟုတ်တော့ကပြစ်ချက်တတ်တယ်နော်အဲ့တော့ပြောရတဲ့ဒီပဲကစိတ်ကြီးနှာခေါင်းကျိုးမရှိတော့ နွားလည်းလည်းသူမဲပြီးတော့တော်လည်းကမြောင်းတယ်လည်းသူလည်းမဲအပြေးတန်နဲ့မြဲတယ်လည်းသူလည်းမဲတော့ပြေပြေတူတာပြောမယ်တော်လည်းကလည်းမျက်စိနဲ့လမ်းမှညွာလည်းပေါ့သမဲလည်းကောင်ကြောက်တာလည်းဆိုပါစို့သမဲလေးဖမ်းပြီးတော့တိုင်ဖို့ကျွန်းလိုက်စီတာဒီလိုမှဝိုင်းကြည့်သမဲလေးဆိုဝိုင်းကြည့်ကလေးရောက်ကြည့်ရောအဲ့ဒီသမဲကဘယ်လိုနေလဲအေးစိစိလေးနေရလား ကျောင်းတော့ခေါင်းပြန်ပြီးတော့တခါတည်းဗဒ္ဒယတည်းတော့ဉာဏ်လုံးပြုလို့ပြည်နေတဲ့တောင်းတောင်းလောက်လောက်ဒီလိုမနေဘူးလားနေပါဘူးလူဝဲခံရတဲ့သမင်တောင်းလောက်တလို့ပဲနေတော့ကလေးရဲ့စိတ်တွေလည်းပဲပြင်းစရာတွေကြားစရာတွေဝိုင်းတော့ဒီစိတ်ကိုငြင်းရဲ့နေပါဘူးအဲကြားစရာပါလိကြားပြပါတယ်ဘယ်လိုမိုးလဲနိုင်တဲ့ဆိုပဲဟဲ့လား ပါကြားနေတယ်ဘယ်လိုလဲအောက်လာကိုမေးတာမဟုတ်ဘူးမကောင်းတာလေးမေးတာအဲ့ဒါအဲ့တော့ဟောကောင်းတဲ့ကောင်ကလည်းပြောငါတော့ကြားတယ်ကွာဟောကောင်ကြီးတော့ပြစ်သွားပြီဒါရေးကြည့်တဲ့နေရာကလာတဲ့သတင်းတော့ငါမေးမလို့ပြောတာအဲ့ဒါပြောအဲ့ဒီနေရာကလည်းတန်းတယောက်သွားပြောငါသာကြားတယ်ငါမေးမလို့ပြောတာမေးမလို့မေးမလို့ဆိုကြောက်ပြောတဲ့ဒီနေရာလုံးတာတော့ အဲ့တော့ဘယ်လိုဖြစ်နေကြသလဲ? Mentality, stability of the mind. ရေးကြည့်တာ, စိတ်ရဲ့တည်ငြိမ်မှုကိုမရသေးတဲ့
ြစ်မြတ်ကာလပါလုံးဘဝချမ်းသာဆိုတာအလုံးမရနိုင်တယ်။ဒါနဲ့ဒုတိယအထင်းကအလုံးမရနိုင်စိတ်ကိုထိန်းတဲ့သမာဓိကိုရအောင်ဤဆောင်ပါလေ။ဒီမယားကိုပညာပူဇော်ရဖို့ငါပြောနေတာမဟုတ်ဘူးနော်။တဲ့လူကောင်းတယောက်ဖြစ်လာလို့ဗာဖြစ်လဲကာယကမဇိကမှာစိတ်ကံရှိရမယ်။နေ့စိတ်ချမ်းသာတဲ့လူတယောက်ဖြစ်ပေါ်လို့မြောင်းလို့ဖြစ်နေတဲ့စိတ်ကိုဘာလို့ရမလဲ။ခင်ရမယ်။နော်ဒါလေးနော်။နောက်တစ်ခါအမြဲဆုံးအစက်ကဘာလဲဆိုပညာ။ဘာလဲ။ပညာ။ပညာဆိုတာကိုကျွန်တော်ဘယ်လိုပြောချင်တယ်နော်။ဘာပြောချင်တာဒီလိုပါးသောကလေးတစ်လုံးနဲ့ညာဆိုတဲ့စလုံးဒီနှလုံးပါရဲ့အသေးပဲလေးအလုံးမှတ်တာအသေးစိတ်လို့ဒီပါသာပြ။ပါတော့ရဲ့အသေးပဲကိုဘယ်လိုပါသာပြင်ရမလဲ။ဉာဏ်ကတော့သိတာ။ဒါဆိုရင်ပညာဆိုတာဘယ်လိုသိ။အသေးစိတ်သိတာမှပညာ။ဘာလို့မသေးစိတ်ဘယ်လိုသိလဲနော်။ဒါပါမဲတော့ဘာပြော This is a flower.ဒီလိုပြောမှာဒါပါ။ဉာဏ်ရဲ့အားလုံးပဲဒီမှာပါရောင်းလဲ။ရှင်ပါဗျာ။အဲ့ဒီအဖြူနော် the white color is it a flower? အဖြူရောမပန်းပေါ်။တိတ်လေးလည်းပြူးနေတာ၊ဘယ်စိုးလေးလည်းပြူးနေတာ။တိုက်တယ်ရန်ကြီးလည်းပြူးနေတယ်။အဲ့ဒါပန်းပြေရော။ဟုတ်ပါဗျာ။ color နော်အယောင်ကအယောင်နဲ့အယောင်ကပန်းမဟုတ်။ဓာတ်ရော။ဝဲ။အနက်ဆမဲအဲ့ဒါပါလားဟုတ်ပါဘူးအဲ့ဒါလည်းပဲလက်ကိုပတ်ခေါ်လို့မရဝါကြီးနော်တရားသာလေးတော့ရှိမှာပေါ့ပေါ့ကောင်လေးကတော့စားတယ်လူစားတဲ့ပန်းမျိုးတွေလည်းအများကြီးကြီးရဟုတ်ပါတယ်ဒီလိုစကားပြောဆိုသုတ်စားကြောက်ပေါင်းနေတခိုင်းတောင်တော့ပုံရရှင်ပေါ်မှာဒီလိုစကားပြောလို့သိရောက်ပေါင်းတယ်ဒါလေးကအဲ့တော့စားလို့ထွက်လာတဲ့အရာလားနော်ဒီပန်းထဲမှာလည်းရတာရှိမလဲဘူးလားအဲ့ဒီညတာကိုပေါက်ခလို့ဖြစ်တာ။အယောင်ရဲ့အနာရဲ့အရာဘယ်လိုကြည့်ရ။အရာကရှိလို့စားလိုက်ရင်အာဟာရဓာတ်ကောမရဘူးလား။မရပါဘူး။အနာရဲ့အရာရဲ့ပြီးတော့ဘာလဲလဲ။အယောင်ရဲ့အနာရဲ့အရာရဲ့အာဟာရဘယ်လိုမျိုးလဲ။ညှို့ထင်းတဲ့အဆင်ခေါ်တဲ့အာဟာရနော်။စမဲအဆောရီcala span days and nutrient acid မင်းမျိုးပေါင်းလေးမျိုးလေးပေါင်းတာမဟုတ်သေးဘူးနောက်ပေါင်းလေအောင်မယ်ဒီမှာလက်နဲ့ဘူကန်ကြည့်လိုက်လက်ထဲမှာချက်ချက်ပါတွေ့လဲဆိုတော့2မျိုးအေးဓာလေးတွေ့ဒီဒီလေးဆက်ပြီးတော့ဆုတ်တာခက်ချက်ကျဆုတ်တာအဲ့ဒီအေးဓာလေးပြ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 ေးပျောက်ပျောက်ပြီးတော့လက်ထဲမှာမပြေးလားအေးခြင်းနဲ့နှွေးခြင်းနော်အေးခြင်းနဲ့နှွေးခြင်းဒါကသူဆောက်ထားတယ်နော်ဘာတွေ့လဲဆိုတော့နောက်တစ်ပြေးပြေးလာရှိသေးတယ်နှုံးညက်ပြောပြောနဲ့ဆက်တယ်နှုံးညက်ဘာလို့မအရောတွေတော့ကနေတော့မပြေးလဲချမ်းတန်းနှုံးချမ်းရင်းနဲ့ချမ်းတန်းခြင်းအဲ့ဒါတွေ့နောက်တစ်ခါလက်နဲ့ညှိချတဲ့အရေတွေတော့မလာဘူးလားလက်ခွတ်တည်းနော်flow ရတဲ့အရေးလေးလေးဒီထဲမှာရှိတယ်။လက်ဆောက်ဆုံးပြီးတော့ပြန်လိုက်။တောကံပြီးတော့ပြန်ပွားလာတာဒီမတွေ့ဘူးလား။တောကံလုံးကြတဲ့လေဓာတ်ဝါရောဓာတ်ဒီထဲမှာရှိတယ်။ဆိုတော့အရာအနာအရာအဟာရဓာတ်ပြီးတော့ပူခြင်းနဲ့အေးခြင်း။နောက်ပြီးတော့လုံးရံ့ခြင်းနဲ့ပျော်ပျော်ခြင်း။ဖွဲ့စည်းခြင်းနဲ့ယိုစည်းခြင်းတော့ကံရင်းနဲ့လှုပ်ရှားခြင်းဘယ်လိုမျိုးလဲ8 bacterial qualities are compound that it is called a flower ယုတ်ရှင်မျိုးတို့ပေါင်းမှဗာဖြစ်တာပေါင်းဖြစ်တာဒီမှာလူနေတဲ့ဒီစာဝေးကြီးတွေကပါခေါ်မယ်8ခေါ်ပေါ့ဟုတ်လားတယ်လူတွေကုန်ထွက်ကိုယ်ကြောင့်လေးကြီးနေကြဆိုတော့လိစ္ဆာမျိုးပြပါအခွေကြောင့်လည်းကောင်းတဲ့ကြီးအဲ့ဒီဘုရားသခင်တို့ကြီးတဲ့ဒါတော့ဘုရားကြောင့်ရှိရ
will give up. Our yiri, my yiri, lalolo da babi, the office, dawe. Desamu te kuhera nebira, dema. Nere luri, lai bira, babi. Namere, piang, piang, bari. Desain, amyo, nyo, twala, re, bebya, molo, bari, ya. Namme, amyo, nyo, ya. So yes, scratch out, chile, da, man, ye, okay, ye, ingri, ye, dawe. เอ็งก็ส่วนเลเวลนั้นแหละโอเคนะอังกฤษเนี่ยมล่ะเอ็งส่วนเลเวลนั้นแหละโอเคนะอังกฤษเนี่ยดาเวมล่ะเจ้าส่วนเลดาเวเนาะอะแท้ชื่อนี่แหละอาชีพเตียก็ตะเกียตีได้อภิโกปาขอเลยเป็นญาติขอครับยาวล่ะเนาะกูนี่มาอาละนาเลยมาขอเลยอะบัมมาโลขอถ้ามะเลกะจะไปมาเตียขอเลยอะญี่ปุ่นโลขอ ถ้ามาเล่นงานมาเลเซียก็มาเนาะถ้ามาเล่นก็ไปจ้างเลยจ้างแล้วเนี่ยวิธีเดียวก็มาขอมาคลาโลขอได้จ้างที่ไหนก็คลาขอก็เตยก็ขอก็ปั้นขอก็โดมาขอขอเจนาขอเนี่ยกูเนี่ยก็ปั้นได้เนี่ยนะดิปั้นก็เลยเนี่ยถ้าก็จะไปมาขอมาถ้าก็ขอมาเนาะสกาบังขอมาถ้าก็มาขอมา พอเจริญก็กูเนี่ยยุคชิมิวเลยสู้กองก็ลุยในชาติที่ได้มาชื่อได้ดิไซน์เปียงๆก็ได้ด้วยจังหมดแล้วบาดนี้เจ้าน่ะแหละนั่นแหละเปียงๆกว่าน่ะตุ๊ชื่อเนี่ยเป็นชื่อสตรัคเจอร์จ้ะบาดนี้ดาวเลยปองกันแล้วเนี่ยยุคๆเจ้าเนี่ยจะเห็นโลกของแม่เจ้าโลกของแม่สาวโลกของแม่ไอ้ตาของแม่ไอ้ตาของแม่โอเคสตอร์ของแม่เนาะพอเจริญชอบก็ Okay, ya ingri ya man ya do ya da me ma na. Era me na ba lo ma ja, no? Pinya so da ba le, a shi te ya go a me sik di da. Ya la? Ya ma ja. A shi go a shi dai me lo di. Te se ye ti ye ba pi di le. Pinya ta au pinya sa ma. Ho la? Era bo wa ma ba lo le so di do u ba le. No, ko no go ma le te, ti la ne te. สิกกันก็เนี่ยเอ่อกดปาสเซมะเมียวเราขึ้นในเสกโกบาลได้มั้ยตมาลีได้ไถ่สิกเลยยิงล่ะรู้สิไรท์ปาสเซมะอะเป็นสิกนั้นเนี่ยเป็นญาญาพิสรุษิเอ่อบาขอเลยโนเบปาสเซมอริยะขึ้นล่ะมั้ยรู้สิเป็นเส้นเลยทีละเลยดีโซยิงกด ตมาลีเสกโกเทนะโลจีนไรท์ปัญญาตัตตะริเตสิ่งนั้นเลยสรุปว่าเนี่ยโนบอรู้สึกมันเสร็จได้ๆก็ธรรมะบุญะ54นี่ขอบาละที่ต้องลงมาได้ๆก็ธรรมะบุญะ54นี่ขอละตมะคันจา 3 ပါးပညာเนาะဒေလာဘောပါနဲ့ဒီသောမလဲဆိုလို့ရှိရင်တတိနဲ့ဒီသောစေရဒီငိမ့်မှုဘောပါနဲ့သိမလဲဆိုရင်တမာဒီနဲ့သိဘဝရဲ့အသိစိတ်ကိုနားလဲအောင်ဘာနဲ့သိယူမလဲဆိုရင်ပညာနဲ့သိယူကြမယ်အဲဒီသုံးခုဟာအာလောဘခေါ်တဲ့လေဘဝရဲ့အနှစ်တာရခေါ်ပါလေเนาะ เดบอเดยากาลจาอัตชีวิตนี้จะสีกามุสีวาตายะรุอานาริกะรอฮะโอ้เมบอจองละเมบิรอเตชินเตเนเลเมดิละตมาริปัญญาละบลาพิเนเกยะอิปุคคลิยะบวะฮะอะเนตตาระไม่ใช่หรอกอาลองเตตวยนะกะบวะยะอะเนตโกดีต้องกูเนยะอองอยู่จาโกดีกะนี้โดเมยะไตโดเน เออสรุปแล้วเนี่ยหันเจี้ยมินีสรุปแล้วนี่เนี่ยเปลี่ยนไปแล้วดีกว่าชั่วครับยอลกะมาอาชีกันอันนี้ยุคนี้บาเมียเจเลมินะปาลีโลเปลี่ยนไปสรุปแล้วเนี่ยเปลี่ยนแล้วมาปะทวีอาโปติโลอายุอีเลโกโลหันเจี้ยมินีโลบาจิตตะตะวายีเปสิยะ အဲ့ဒီလေးကိုဟန်ကျဲညီးနေလို့ရှိရင်အလောဟာသဘာဝကြီးပျက်စီးခြင်းပြီးမှကင်းဝေးဖို့ရှိပါအဲ့ဒါကြောင့်ယုံတော့ကနန်လောကကြီးလိုက်လို့ရှိရင်ဟဲ့
Manebahanje, many babidil of Yota. The Dane Pinya, Hanje, many Bawa, Kissy. Salo Yora, Bamalo Yor. Yonji Mune, a little Pinya. Hola. Hanje, many Bawa, Babid, Kissy. Any Nahu of my name, Nimanes or Yatina Hiva. Hello. Believe in wisdom, any who of balance below, Bale Tainamle, the Dina Taina, Yogi Jetina, Madina Dine, Adina Dina in there, Malongazi. Yogi Jetta Mayos in there, Adina Dina, Malongazi. Dadina Mayos in there, Yogi Jetta, Malongazi. Yet a who are to be balanced and believe in wisdom. Please control with the power of mindfulness. The Dina take. Or why you take? Now hold the paper by the Banji Malays. Waria ne, the Tita, sorry. Waria ne, the Mahdi. Yes. Bawama, Luzari, Bawa. There is a year, Bawama, Dama, no? Swat in. Diri, bukan yang awak tahu ni sekarang terlalu. Baiklah. Swat in, swat out. Ini apa? Ini lupa ada. Energy lupa. Ini lupa ni energy na, energy swat out, swat in na. Baiklah lupa ni macam waria. Waria kau ni bawa energy si. Waria ni yang baiklah energy si. No. Waria soranga balelo mei he pada waria di wira sore salonga di piangwa ya wira soranga balelo sore di jenye ne se chandala I am ready to fight chandala go to take care go babi le selim unire ura goleba yensai go selim mechia. Hala, lepas hari bula, hari sana lepas, ini sana orang boleh jadi sanjaya. Sabi ni lah, sabi ni, macam lah, aje. Enak sana je le, sabi le je le, macam ni lah, sana umai tu belum ni, lulu pa. Hala tu, gua gua ni tu dia macam. Ulur le, ilur le. Kalau sahre, baikin le. Kalau tu kan, ni bagaimu, ni kau le, na? Ni bagaimu sudah baru le, ni bagaimu nanti jam ya, baham lagi. Ni kau dah baru le, mana lo? Mira, dalamnya baru apa ni? Abdi le kau ni, senji, na? Mana ni naya kau kah lo lo baru, tu semua ni. Saya nak jalan jalan lepas tu lepas tu saya ikut kau jalan. Ada energi nere kau ni ya, kacau kacau. Ada jiwa ramah dan jiwa, no? Jiwa ramah jiwa ramah macam mana, no? Tuh lah ia lima saya, no? Lima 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 yang ni lima yang ni. Tuan terok kau lepas tuan saya yang tuan biru tuan di balik sini yang biru. Siapa ni tu biru tu? Kasih yang mana yang kita lagi lah. Banyak banyak deh kisah, no? Sekarang macam ni orang ni kan dulu itu kubu tau dia, eh ni yang mana, no? Oh, jodoh dia, ibu mana mana, nak cuci ni, belum ni ada, kain yang tu, belum ni apa tu ada ni, lagi lah. Tidak, tidak. Nalai jenis ada ini ada jenis ada itu, no? Baiklah. Tahu tahu adio baik, ada dago baik, kaya selaja tidak. Adio mana tidak tidak, no? Kalau doa, siapa yang ada? Oh, dalam dalam teman saya so, no? Kui kumi kau hamil pihku kawir di mana pesan saya. Teman saya ada pesan lagi, kemas juga dia, yang hantar dia bilas ini, dia beli gua, dia ni suruh,
ငါအဲ့ဒါအပြည့်တူလို့တော့မဖြစ်ဘူးဆိုပြီးတော့အဲ့ဒါလာတာ energy ဆိုတာအင်းလာနော်ကျန်လေရေဆိုင်ရမယ်ပူလေဗပစ်လေရေဆိုင်ရမယ်စောပါလေးလေစောစောပဲထားပါနောက်ကျတော့ဒီကျန်တော့လုတ်ပါဟုတ်လားတပည့်စားရသေးဘူးလုတ်ပါတပည့်စားပြီးတော့လည်းပဲကျောစင်းပြီးတော့ကျောမှစိတ်ကာယစိတ်လုတ်ပါလေပါနဲ့လုတ်လုတ်ပါဒီမကောင်းလည်းပဲလုတ်ပါဒီကောင်းလည်းနလန်တန်းလည်းပဲလုတ်ပါနော် energy ဆိုတာအဲ့ဒါလာလာမှာတွေ့ရမယ်အခက်ခဲမှန်များကိုရင်ဆိုင်ရဲတဲ့စိတ်ဓာတ်ကိုဘာခေါ်လဲဝိရိယရဟဓမ္မလူတွေကဝိရိယသိလွန်နေတယ် mental stability စိတ်တည်ငြိမ်မှုမရှိနားလည်လားအလွန်ကြီးအထောက်လေးဟောကမြေထဲမှာလေးလွန်နေတအားမောတောက်လာလေးရေလဲဆုံးတယ်လေးလဲဆုံးတယ်ကျေကောဖုန်ကြီးတော့လောချနေတယ်ဒါပေမဲ့အဲ့ဒီလားဘာမယူလဲပဲဆိုတဲ့အထင်းမပါအဲ့လိုတော့မပြည့်စင်ဘူးတင်းတို့ဒါတို့အဲ့လားဒါလေးကအရေးကြီးတယ်နော်အဲ့ဒါဝရိယလေးလွန်ပြီးတော့သမာဓိနေရဘဝကပျက်စီးတယ်အဲ့ဒါနဲ့ဝရိယလေးလွန်ခဲ့ပြီးတော့စိတ်တည်ငြိမ်အားလဲရင်ဘာဖြစ်လဲစေကသိဉ္စီပြီးတော့ဝရိယမလိုက်တော့ဘာဖြစ်အဲ့ဒါကံကပြေပြေဆိုတော့လိုက်ရလိမ့်မယ်အဲ့တော့ဉာဏ်တရားနော်ပျက်စီးခြင်းငါးပါးဆိုတာယောလောကမှာလည်းဟန်ကျဲမကြီးတာတွေနာမိုင်းကလည်းပဲခုနကပြောခဲ့ပြီညခုတွဲတစ်ခုတွဲပရမတ်တွဲတွဲပြတာဒါကြတဲ့အကျက်မကြီးရေဘဝပြည့်နာရတွေကအေးဝရိယနဲ့သမာဓိစိတ်ငြိမ်မှုနဲ့အာထုမှုနော်အကျက်မကြီးရေမပြည့်လက်ပျက်စီးတာပဲအဲ့တော့ဉာဏ်တနာဆိုတာအဲ့ဒါပါပဲဟုတ်လားအဲ့တော့ရှင်းစလိုက်မယ်ဆိုလို့ကြည့်ညာပြီဉာဏ်တနာစေတို့ရေပျက်စီးကုန်ကြတယ်အမသေးကောင်နဲ့လူတွေကိုကြည့်လိုက်နှစ်သိန်းကြီးပါသေးတယ်နော်အမေရပြေရကောင်သေးကြရင်တဲ့တို့ကလူတွေတန်းနဲ့စီစီနဲ့ပြီးတော့စခန်းသိန်းတော့ဘုရားမှာလက်ကျန်ဘလို့လဲဘယ်နဲ့စဉ်ဝင်လာကြလဲနော်အဲခုပစ္စည်းအလုံးစုစုပေါင်းဆံဘလောက်ရှိသလဲစီပအဝတ်ထည်ဘလောက်ရှိသလဲဈေးလေးတွေတွက်ချက်ပြီးတော့ဘလက်တင်ကပေးရဝေရမယ်ရွာပဲနေတာလူပေါင်းဘလောက်ဆိုတဲ့စာရွက်တွေကန်ပြီးတော့တွက်ချက်နေတော့ဘာကြီးကြဘာနိုင်ကြီးတော့ဘာဆိုရောက်တာဘေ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 ာနဲ့တွက်ကြည့်လိုက်တော့အေးပြောဘာလို့ခြင်းလဲအာဓမ္မကျေစာကြာဘိုးမရှိလို့အိုးလေးပြပါရပြလိုက်တရားကျဲလာလာတောင်းလို့ရှိရင်နော်ဟိုပေးရတာထရော့ခက်တယ်သူကရွာလဲအုံးလဲစနစ်နဲ့ပေးတာကိုတရားကျဲလာတော့ကပြစ်ပြစ်ပြစ်အာရားလေးပြောင်းလေလေအဲ့ဒီတိုင်းနဲ့ပြောတာရတော့ဆောင်းမမပေးတော့ဘူးလားရအော်ဘာကနဲ့အိုးကြီးပဲပြေးလို့မရသေးဘူးဆန်လေးနဲ့တည်းပြေးလို့ရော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 ပြေးလိုက်နောက်ကြတော့ဆန်လေးရပြီအိုးလေးရပြီဒုံးလေးရပြီပကံလေးရဆန်လေးပြေးအောင်လေရောခြံအောင်လေးကောရောကြည့်နေတယ်ဒါလည်းကြတယ်အဲ့ဒါကြီးအကုန်လုံးစုလုံးပြေးကြတယ်ဘုန်းဆိုပြေးကြတယ်ဒါလည်းမလုပ်ဖို့လေအခုလာတာဒါလေးဘာလို့ခေါ်လဲဒီနေ့လက်တော်ရတဲ့ကျွဲကပုံရင်းကြီးတယ်ကိုယ်ကျွဲမပေးဘူးလားအကျန်တာအော်ကျွဲတော့ရှာပေးရမယ်နေဆောင်ရောက်နော်ဒါဘုန်းကြီးကပြောလိုက်တယ်ဟေးဘာမှကုမလေးနဲ့နော်ညီမရုံးနေတဲ့ညာကနေလဲမဲ့နေတယ်ငါအဲ့ဒါပြောနေတာစမုစွာအခစ်ကျော်လာဘယ်မှာမှမပေါ်ရဲကျွမ်းမ
ရှိလဲမပူနဲ့ငါမရှိလဲမပူနဲ့လက်ထံသေးတွေကုန်လာလိမ့်မယ်လောက်နေပြီလက်ထံသေးတွေဘယ်တော့လဲတော့မသိဘူးအဲ့တော့လောက်မှာပဲလက်ခွင်းနဲ့မှာကျဲပြီးဒီကောင်ရုပ်ပြည့်သူမြင်လိုက်တာထပ်ပြီးတော့ငါကျွဲတဲ့ငါကျွဲဆိုအော်ပြီးတော့ဆက်ပြေးသွားအဲ့ဒီတော့မှနားလေတော့ဩဒီတက္ကမကြီးစိတ်မကောင်းတော့ဘူးနော်ဒီတော့မှနားလေတော့မကြေမကြေဆိုဩလိုက်တော့မှနားလေတော့ဩစိတ်မကောင်းတော့ရှာဘူးမြတ်ရတာအစုံဆိုင်တာနော်အဲ့ဒီလေတန်ကြီးကကျွတ်သွားသွားလေကွာကျွဲလေးတွေလည်းလည်းတော့ဆရာမရှိတော့ဘူးဘောဂရတနာမှာအားရသမီးတွေကောသေကောတဲ့ဘာပြဒနာဉာဏ်တိပြဒနာနော်အဲ့ဒီလိုဖြစ်တာဘောဂပြဒနာညာတိပြဒနာဟုတ်လားအဲ့ဒါစိတ်ယောဂသူကစိတ်ယောဂနော်ငါစိတ်ကလေးကံဖွင့်ကုသိဘောဖွင့်တာရှိသေးတယ်ဘုရားတော်တစ်ခုပဲရှိတော့တယ်ဒါမျိုးကပြန်ရုံထိတ်တာပါအဲ့ဒါစိတ်ကမှလည်းနေလိုက်တို့၂၀၀၃၀၀နော်စိတ်လာကူးကြတယ်ဘယ်လိုလားဆိုဘောဓမာယုံကြီးစေဟောတော့ဒါဆိုဓမာယုံထဲမှာလူက30 40ရှိအော်ချိလိုက်ဘာနဲ့ဘာတော့ရောဂပြေပနာနော်ဒါပိစီကတိစီဘုရားကအကျေခန့်ကျဆိုတဲ့ဘောကြီးကဘာတိစီလဲမင်းတဲ့တိစီစိတ်ယောဂမှာလားနော်ပြောဘာပြေပနာရောဂပြေပနာဟုတ်လားနားလည်းကစေတီလူတွေနေတော့ဘာခေါ်လဲညာတိပြေပနာဘောဂပြေပနာရောဂပြေပနာအဲ့လိုပျက်စီးခြင်းနေတဲ့ရေဆိုင်ရတဲ့ဒီလူကြီးဟာပါဠိဘာသာဝေရမတိဘယ်လိုလုပ်မလဲပုဒ်တယ်လို့ရရင်လည်းသတ်သမှာပဲနော်တဲလေးရောရရင်လည်းစားတော့ပါပဲဆိုတော့ဘာဖြစ်တိလကတော့ဘယ်လိုလုပ်ဆောင်ရှောက်လဲတိလကယသနာယေနာနဲ့မုံတိုင်းနဲ့လက်ကြီးလှိုင်းတော့နော်ဘုရားသောင်းရစေတီပထုတ်လေးရောပြူသွားကျောင်းလေးလည်းပြည့်တော့ဘယ်လိုလုပ်မလဲเนาะဘာသာရေးကတော့ဘယ်လိုလုပ်ထိအောင်မလဲဘာပြဿနာဒိဋ္ဌိပြဿနာเนาะဒီလိုဖြစ်ကြအဲ့ဒါကြောင့်ယသနာတရား၅ပါးအော်ဘယ်လိုကတော့ငယ်ငယ်လေးလေးကကြောက်လာတာဘာဩဃာသဩဃာသဆိုပြီးတော့တောင်းလိုက်တာတော့လည်းเนาะအဲ့ဒါလေးပါကတော့မရဘူးရှင်မရဘူး၅ပါးပြောပါဘုရားတရား၄ပါးယန္တနာတရား၅ပါးတို့မှာဘဝစေတ္တစေတ္တကင်းလို့ပါလို့ကုရတဲ့တည်းကြီးနေဆိုင်အဲ့တော့လောကအဲ့လိုယန္တနာဖြစ်လာပြီဆိုလို့ရှိရင်ကိုစေရစေစေရဖြစ်တာနော်ကိုစေရဖြစ်တာနာရကစေစေရဖြစ်တာစေရနှမျိုးအဲ့ဒီယန္တနာဘေး၅မျိုး၃မျိုးမျိုးဆိုင်သွားကြောင့်စင်းရဲတဲ့ပုဂ္ဂိုလ်တွေအားလုံးကိုဘယ်တော့ကားတို့တို့အကုန်လုံးကနော်နှစ်မျိုးအလုံးလုံးပြောလို့လဲတမျိုးကပါလဲလို့ဆိုရင်ကရုဏာပို့ရမယ်ပြောပါလေကရုဏာပို့ရမယ်မေတ္တာပို့ဆိုတာရှိသလိုဘာပို့ရမလဲကရုဏာပို့ရတခုရှိရအဲ့ဒီကရုဏာပို့ရဆိုတော့ဆိုရပါစို့ယတနာတရားငါးပါးစိုက်နေတဲ့အရာဝိတဲကလူကြီးယတနာငါးပါးမှလွတ်ပါစေလောလမလောလမသိဘူးမိရဲ့လည်းတော့အတော်တန်တော့ခြားတာမှုရခြင်းရအဲ့ဒါပါလဲဆိုရင်အလုံးပါတာမနောကံဘာဝနာပြောမနောကံဘာဝနာပါဇာကဘာထုတ်ပြီးတော့ရွတ်လိုက်တဲ့အတွက်ကြောင့်ဝစီကံဘာဝနာအော်ဇလုံးပြင်ပြမယ်မနောကံကရုဏာဘာလဲမနောကံကရုဏာစိတ်ထဲမှာဖြစ်တဲ့ကရုဏာအဲ့ဒါဒီမျိုးကတည်းကလည်းဘဇက်ကထိုးရုပ်လိုက်တော့ဗာပြစ်ဝစီကဝစီကကရုဏာအဲ့လိုနဲ့ယမနေပါလေလို့တို့ဒီကနေ့အလေးနဲ့တပြီလုံးကိုတိုက်တွန်းနေတာကာယကံကရုဏာမြောက်အောင်လုပ်ကြပါဟုတ်လေကာယကံကရုဏာ compassion and action for action ပါသရဝိတ္တိသဗ္ဗိတ္တာဒုက္ခမောဇ္ဇံသတ္တဝါလေးဒုက္ခမှာလုံးပါစေသောတာဘာဝနာကရုဏာတရားဘာဝနာပွားကိုယ်ကိုယ်လည်းမြတ်ပါတရားရှင်လည်းရောက်နေမှာမရောက်ကျင်တဲ့နေ့
ဘုရားလူဒုက္ခမှာတော့လို့ဖို့လို့သိမလို့ဘုရားကခဲကျင်ကျင်ရုပ်ပြီးတော့သတ္တဝါတွေဒုက္ခဘောမှာလွတ်ရပါစေသူဝေကြီးစီလည်းတို့ကျင်တို့လည်းအောင်မှာနော်ဘုလိုတွေဒုက္ခမှာလွတ်ခြင်းမှာတော့ဘုလိုတွေဘာဖြစ်နေတယ်ညာတိပြသနာလားစေလို့ရပြတ်ဆုံးတဲ့အောင်လို့ပြောဘောကပြသနာလားနော်ကိုလေးအိမ်လေးနဲ့နေနေအောင်တန်ပြီးတော့ကျွမ်းသာပြီးတော့ကိုကြီးစားကြဒီလပြေနနာဒီလပြေနနာဒီလသောက်နေတယ်ဘုရားမရှိခိုးနေဘူးအော်ဘုရားရှင်ကြောင်းနေလို့ပြန်ပြီးတော့ပြေခဲ့လိုက်ဒီလပြေနနာဒီလပြေနနာဘေးကလည်းပဲတော့တာအာလုံးရောက်ရလုံးရောက်ကြောင်းဆောက်မှကောင်းဝင်ကြအဲ့ဒါအားလုံးကိုဒီကုန်တဲ့တွန်းတဲ့စကားတစ်လုံးနဲ့ကာယကံကရုဏာကိုနာနာလုပ်ကြပါဘာလဲကာယကံကရုဏာဒီလိုတဲ့ compassion and action နော်ကာယကံကရုဏာဆိုတော့ဆန်းစားမရှိတဲ့လူကိုတမဲသွားချွတ်အစိုးရင်းရဲ့ရှိတဲ့လူကိုအစိုးရင်းကြီးမပေးဘူးစေဝါမရှိတဲ့ဉာဏ်ပါရင်ပြည့်နေတဲ့ပုဂ္ဂိုလ်ရင်းစေဝါဆရာဝန်ပတ်ရတဲ့ပုဂ္ဂိုလ်ရင်းကိုစေဝါသွားပြီးတော့ရအောင်လုပ်ပေးတယ်ပညာမသိရမဲ့လေးနေတဲ့ကလေးတွေပညာသိရအောင်ကြောက်ရောက်ပြီးတော့ပေးတယ်ပေးလို့လေမလုံးဘောမလုံးနဲ့တရားတဲ့မင်္ဂတော်ရဲ့အကြောင်းဒီအမိုးလေးပါလေးလုပ်ပေးမယ်ဆိုရင်အဲ့ဒါကရုဏာကကာယကံမြောက်လာလို့ရှိဘုလူတွေဘာဖြစ်လဲဒုက္ခရတဲ့လူကကြိုးကျေလူတိုင်းရဲ့မသက်ရောက်ဘူးလားဘုလို့ကအကျိုးတိုင်းရဲ့သက်ရောက်အောင်ဒီကနေ့တို့တွေအားလုံးဗလိကာယကံကရုဏာသယုတ်ပေါ်ကြရမယ်ဟုတ်လားဟေးအဲ့ဒီကာယကံကရုဏာကလည်းဘယ်ကထွက်လာလဲဆိုတော့မတော်ကနာလောကလေးကထွက်လာတာပဲမောလာအဲ့ဒါကြောင့်မနောကံကရုဏာဘာဝနာကိုဘုန်းကြီးတိုင်ပေးလိုက်အဲ့ဒါတည်ကြီးတဲ့လိုက်ပြီးတော့ဆိုလိုက်ကြတော့စပြီးတော့တရားပြောနေတာရှင်းတယ်ကြီးကပြောတယ်ခု9နာရီတော့တော့ဆယ်လေးနဲ့အလုံးမှာရောက်လာပြီဆိုလို့ရှိရင်တနာရီလောက်ပြောရင်တော့ဘုကောင်းတယ်ပါနော်အေးလမ်းမှာပေါ်ကြီးမှာနော်ဟုတ်လားအေးအေးဂျပန်ပြည်မှာနော်အတူချုပ်ပြရဲ့ပြည့်လည်ကောင်းမှာအတိခပ်ရဆိုရဲလေးစစ်အီလက်ထရောနစ်ပစ္စည်းတွေထုတ်တဲ့ဘုန်းကြီးရောရဲဆိုင်ကရောင်းတဲ့နေရာဒီကဘာလောက်ကလူတွေကြက်ကြက်တိုးနေတဲ့နေရာကြက်ကြက်ကြီးကြီးနဲ့တကားတဲ့နအုပ်ကြီးလူခြံထဲကတော့သွက်သွက်နေရင်းရွားရွားဖြစ်နေတာလို့ဟိုဂျပန်တရားကအဲ့ဒါကိုတော်တော်သူကစိတ်ပေါက်ပြီးတော့အဲ့ဒီနဲ့ဘာလာလည်းပြအောင်မလဲပြက္ခာကြီးအကြီးကြီးမောင်းဝင်လာတယ်ကိုရရကိုပြောက်ပြတ်သွားတယ်ဧရကမလဲဘူးနော်အဲ့လိုလူတွေရှိတယ်ဒါကတော့ဣသရေမာနောယေရုရှလင်မြို့မှာပါလက်စတိုင်းနီးယားမွတ်စလင်တယောက်ကမပူလိုဇာကြီးကိုအချိန်ပြင်းနေတဲ့လမ်းပေါ်မှာတွေ့ရကကိုပြောက်ပြတ်တာနော်အဲ့ဒါကြီးရှိတယ်ဧရရောက်ကောင်းသောအလုပ်ပဲဖြစ်နေကြတာနော်စနစ်ကလေးနဲ့စီလေးကန်းလေးနဲ့ချိန်လေးနဲ့နိုင်လေးနဲ့ယောမကောင်းပဲလို့ကဲအဲ့ဒါကရုဏာပို့ပြီးရတော့ကာဏသိရကဲဆိုဒုက္ခပတ္တသနေဒုက္ခဒုက္ခပတ္တသနေဒုက္ခဘုဒ္ဓသေပိပန္နိနာဘုဒ္ဓသေပိပန္နိနာဒုက္ခပတ္တသနေဒုက္ခပါဏိနာဘုဒ္ဓသတိပါဏိနာဒုက္ခပတ္တသနေဒုက္ခဒုက္ခပတ္တသနေဒုက္ခဘုဒ္ဓသဘေပိပါဏိနာဘုဒ္ဓသတိပါဏိနာအာလုံတဏိတဲ့ဆိုဒုက္ခပတ္တသနေဒုက္ခဘုဒ္ဓသဘေပိပါဏိနာဒုက္ခပတ္တသနေဒုက္ခဘုဒ္ဓသဘေပိပါဏိနာဒုက္ခပတ္တသံဒီဒုက္ခဘောဓုတ္တိနိဗ္ဗာန်ရောဒုက္ခပတ္တကိုစေနပါစေယပြပိုင်းခြင်းသောဆဲရောက်ရင်းနေကြတော်မူပါ။သာဝေရေလုံးစုံဤဖြစ်ကုန်သောပါဠိနောတ္တဝါပေါင်းတို့သည်နိဒုက္ခဆဲရခသိင်ကင်းငြိမ်းကြတော်သည်ဟောတုဘောတုကောင်းစွာမသွေဖြစ်တော်မူကြပါစေကောင်းတည်းသည်အာရုဏာရုဏာရုဏာဘုရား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 
Yeah.
ญาติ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 ญา